တော်တဲ့တလုံးပါဝင်မှာဖြစ်ပြီးအခြားဝန်ဆောင်မှုတွေလည်းထည့်သွင်းထားရလို့သိရပါတယ်။ပညာရေးဝန်ကြီးဌာနကစီစဉ်တဲ့စက္ကတိုဒီဂရီကောလိပ်နဲ့ကောလိပ်ကျောင်းသားကျောင်းသူတွေရဲ့အမျိုးသားအစဉ်အင်္ဂလိပ်ဘာသာစကားစွမ်းရည်ပြိုင်ပွဲကိုရန်ကုန်တက္ကသိုလ်စင်တူခန်းမှာပြုလုပ်သွားပါတယ်။အခုနှစ်ရဲ့ပြိုင်ပွဲမှာတော့တက္ကသိုလ်14ခုကပွဲသူနဲ့ဘွမ်းလုံးကျောင်းသားကျောင်းသူအယောက်40ပါဝင်ရှင်ပြိုင်သွားတာပါ။ဒီပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်နိုင်မှုတနင်္ဂနွေကတက္ကသိုလ်28ခုကကျောင်းသားကျောင်းသူတွေဟာကျောင်းသားနဲ့တိုင်းနယ်ပြည်နယ်အဆင့်ပြိုင်ပွဲတွေမှာအဆဆုံးရှင်ပြိုင်ခဲ့ရပါတယ်။ဒီပြိုင်ပွဲမှာဘွမ်းလုံးတင်တဲ့နဲ့ပွဲသူတဲ့အတွက်အင်္ဂလိပ်စာစာပြီးစာကုန်ပြိုင်ပွဲ၊စကားဝိုင်းဆွေးနွေးပွဲနဲ့စာပန်းစားပြောပြိုင်ပွဲတွေကိုကျင်းပခဲ့ပါတယ်။ပြိုင်ပွဲဝင်တဦးဟာပြိုင်ပွဲ3ခုစလုံးကိုပါဝင်ရှင်ပြိုင်ရတာဖြစ်ပြီးပြိုင်ပွဲတစ်ခုချင်းစီအလိုက်ပထမ၊ဒုတိယ၊တတိယဆွေးနွေးနဲ့ပြိုင်ပွဲ3ခုပေါင်းပထမ၊ဒုတိယ၊တတိယဆွေးနွေးကိုချင်းမြင်ခဲ့ပါတယ်။